အားလုံးအားလုံးမင်္ဂလာပါဒီနေ့ကျွန်တော်ပြောမယ့်အကြောင်းအရာလေးကတော့အားလုံးသိချင်နေကြတဲ့အကြောင်းအရာလေးတစ်ခုလည်းဖြစ်တယ်လို့ဒါအားလုံးအတွက်အကျိုးရှိမဲ့ဒီဗီဒီယိုလေးတစ်ခုလည်းဖြစ်တာပေါ့နော်အာဘာလဲဆိုတော့ကျွန်တော်တို့တော်တော်များမေးထားကြတဲ့လူတွေရှိတာပေါ့နော်ဒီ laptop ဝယ်မယ်ဆိုရင်ဒီဘယ် brand ကကောင်းလဲပေါ့နော်ဘယ်မျိုးစားကကောင်းလဲပေါ့တချို့ဆိုရင်ဒီအမျိုးစားဆိုပေါ့နော်ယူချင်တယ်အဲ့အမျိုးသားမရဘူးမယူအဲ့လိုဟာမျိုးတွေရှိသေးတာပေါ့နော်အကြောင်းကိုကျွန်တော်အခုပြောချင်တဲ့ဒီအကြောင်းအရာလေးကတော့ဒီပေါ့ပေါ့နော်ကျွန်တော်တို့ဝယ်တော့မယ်ဆိုရင်ဘယ်အမျိုးသားကောင်းလဲမကောင်းဘူးပြီးတော့ဘယ်ဟာဝယ်တင်လဲဆိုရက်ဒီပေါ့နော်အကြောင်းအရာကိုကျွန်တော်အသေးစိတ်လာပြီးတော့ရှင်းပြပေးမှာဖြစ်ပါတယ်โอเคကျွန်တော်တို့ laptop တော့ပြောတာနဲ့ဒီ SR ပေါ့နော် SR လို့ပြောလိုက်တာနဲ့ကျွန်တော်တို့မသိရလို့ပေါ့တော့ရှားပါတယ်SR ကတော့ SR ကကျွန်တော်တို့ဒီလက်ဟောင်းပေါ့နော်လက်ဟောင်းထွက်တဲ့ဒီ set ခုလည်းဖြစ်တယ်ပေါ့နော်အခုရထည့်ရကျွန်တော်တို့ဒီထုံနေတဲ့ set ဖြစ်တယ်ဒါပေမဲ့ကျွန်တော်တို့ကတုံးလာတဲ့ဒီကာလာရပေါ့နော်အချိန်ရဒီဟောဆိုရင်ဒီ SR ပေါ့ SR ကနည်းနည်းလေးquality ညံ့တယ်လို့ကျွန်တော်တို့ပြောလို့ရတော့ပေါ့တော်တော်များကဘာကြောင့် SR ကိုကြိုက်ရဆိုတော့ဆက်စားကိုချင်းက SR ကဒီတုံးများတယ်ပြီးတော့SR ကနည်းနည်းလေးကျွန်တော်တို့ PC ပေါ်တယ်ပေါ့နော်အဲ့လိုအဲ့ခါမှာလူရဒီ SR ကိုပို့ပြီးတော့ယူပြီးတော့တုံးကြတာပေါ့နော်အဲ့ခါမှာအခုကျွန်တော်တို့ဒီ2023မှာကြီးလိုက်မယ်ဆိုရင်ဘာပေါ့နော်ဒီ SR တွေတိတ်ပြီးတော့မရှိသလောက်ပဲဘာပေါ့ဒိဋ္ဌာမိလားမသိတော့ကျွန်တော်ဒီကုန်တိုင်းမှာကောင်းမယ်ဆိုရင်ဒီ SR တိတ်ပြီးတော့ပေါ့နော်ကျွန်တော်လည်းအများတန်းသွားရမှာတိတ်ပြီးတော့ဒီ SR ဒီမယူကတိတ်ပြီးတော့အရှိမဲရှားတော့ပေါ့အခုနောက်ပိုင်းဒီနေရာယူလာတာကကျွန်တော်တို့ဒီ Dell လို့ HP လို့ Asus လို့နော်ကျွန်တော်တို့ဒီ Lenovo လို့ပေါ့နော်ဟုတ်ကဲ့အဲ့ခါမှာကျွန်တော်တို့အစ်ဝယ်မယ်ဆိုရင်ပေါ့နော်အစ်ဝယ်မယ်ဆိုရင်တော့အခုSR ဆိုတော့ကျွန်တော်တို့ Dell နဲ့ဒီ HP ကိုပို့ပြီးတော့ရွေးတင်တာပေါ့နော်Lenovo ကြတော့ကောင်းပါတယ်ဒါပေမဲ့ Lenovo ကြတော့ကျွန်တော်တို့ဒီပြောမယ်ဆိုရင်သူ့ရဲ့ဟိုပါ system ကဒီကျွန်တော်တို့နည်းနည်းလေးခက်တယ်ပေါ့နော်ပြီးတော့ကျွန်တော်တို့ဒီ window တွေပါတယ်ဒီ install လုပ်ရင်လည်းဒီရိုးရိုးနည်းနည်းလေးဟိုတစ်ခါကျ lock ခတာရှိတယ်တစ်ခါကျရင်ကျွန်တော်တို့လုံးမလို့မပေးရရှိတယ်ပေါ့နော်နည်းနည်းလေးသူကကြတော့ပြောမယ်ဆိုရင်ကျွန်တော်တို့လုံခြုံရေးနည်းနည်းလေးတင်းကျပ်တဲ့ပုံစံမျိုးပေါ့နော်အဲ့လိုမျိုးဖြစ်တယ်နောက်ပြီးတော့ဒီ Dell နဲ့ HP ကြတော့ကျွန်တော်ဒီ3ခုရဲ့အထဲမှာတော့ Dell နဲ့ HP ကိုကျွန်တော်တော်တော်ကြိုက်ရပါတော့။ဒီလက်ဟောင်းလည်းကျွန်တော်တော်တော်လေးကိုကောင်းတယ်။သူက Dell နဲ့ HP ကိုသူပြောမှဆိုရင်ဒီအကြမ်းလက်ခံတယ်။အကြမ်းခံတယ်။နောက်ပြီးတော့ဒီသူ့ရဲ့ဒီရုပ်ထက်ဒီ display quality ကလည်းတော်ကျွန်တော်ဒီ graphic တော့ဘာပေါ့နော်ဒီ graphic ဒီကတ်မပါရတော့ကျွန်တော်ကြည့်ရတာအဆင်ပြေတယ်ပေါ့နော်။ကျွန်တော်တို့ကအမြင်တဲ့မှာဒီ pure shot လုပ်နေတယ်ဆိုတော့ဒီ graphicအပိုင်းလေးပေါ့နော်ဒီ graphic အပိုင်းလေးကိုကျွန်တော်ကအတီကာလောက်ရတဲ့အတွက်ကြောင့်မို့ကျွန်တော်ကပို့ပြီးတော့ဘယ်ဆက်ကပို့ပြီးတော့ရုပ်ဒီဒီမှန်ကပေါ့နော်ဒီ LCD LED ရဲ့ဒီထွက်တဲ့ဒီရုပ်ထွက် quality ကဘယ်ကောင်းလဲကျွန်တော်တို့ကပို့ပြီးတော့သိတော့ပေါ့နော်အဲ့လိုဒီတာမန်အမြဲတမ်းပြင်နေကြလူတယောက်လူတယောက်ကအလောက်တိချင်မှတိမှကျွန်တော်တို့ကဒါပြင်လဲပြင်ဘူးတယ်ဒါအများကြီးလဲဒါကျွန်တော်တို့ဒီမှာတင်နေတာရှိရအတွက်ကြောင့်မို့အများကြီးလဲကျွန်တော်တို့ခိတွေ့ဘူးတော့ပေါ့နော်ကြတော့ကျွန်တော်တို့ကိုယ်တိုင်အားလိုက်ဒီ graphic အပိုင်းလေးကိုဆွဲတယ်ပြီးရင်လို့ပေါ့နော်ကျွန်တော်တို့ဒီတီးဖြတ်ပိုင်းလေးကျွန်တော်လောက်ရဆိုတော့ကျွန်တော်တို့ကဘယ်ဆက်ကဘယ်လိုမျိုးခံနိုင်ရရှိလဲဘယ်လောက်ထိအားကောင်းလဲပြီးတော့ဒီရုပ်ထွက်တွေဘယ်လောက်ထိဟောလို့ support ပေးလဲပေါ့နော်အဲ့လိုဟာမျိုးအဲရှင်းရှင်းလေးပြောရမှဆိုရင်ပေါ့နော်ကျွန်တော်တို့ဒီဒီမှာကျွန်တော်ရှင်းပြမှဆိုရင်ပေါ့နော်ကျွန်တော်တို့ဒါ HP ပေါ့နော် HP ပေါ့ဒါကျွန်တော်ဒီဒါလက်ဟောင်းပေါ့နော်ဒါပေမဲ့ကျွန်တော်ကကြတော့ဒီကောင်လေးကိုကျွန်တော်ပို့ပြီးတော့ပေါ်ကြတာပေါ့နော်အကြမ်းလန်းခံတယ်ကျွန်တော်အကြမ်းခံတယ်ပြီးတော့တော်တော်လေးလက်မာတယ်ပေါ့နော်တော်တောင်ကျွန်တော်တို့ဒီ software လေးတော့တော်တော်လေးသူကခံနိုင်ရှိတယ်ပြီးတော့ဒီမှာဒီကောင်ကြတော့ SR လေးပေါ့နော် SR ကြတော့သူ့မှာဒီ graphic လည်းပါတော့ CPU အားလေးမြင့်တယ်ပေါ့နော်ဒါပေမဲ့ဒီနှစ်ခုကိုရှင်တဲ့အခါမှာပေါ့နော်ခဏကဒီ HP နဲ့ဟိုကရှင်တဲ့အခါမှာဒီ SR ကသူက graphic ပါ graphic နက်ပါတယ်ပေါ့နော်ဒါပေမဲ့ဒီခုနကဒီကျွန်တော်ပြရဒီ HP ကကြတော့ graphic မပါတော့ဒါပေမဲ့လည်းရုပ်ထက် quality ကကျွန်တော်တို့ဒါဘာပေါ့နော်
ที่จงยาพิมพ์มันส่วนใหญ่คุณมาก็จะโน้ตดีกราฟิกก็ตัวว่าวันนั้นที่ตัดแทรกราชีนักเก็บวันนั้นที่ไอพีจะเรามาเปล่าทำให้ทุกอย่างยกเทปกว่าเลยดีอะเลเวลเราไปจัดเนาะไอ้มาจะโน้ตเรียกอาตาชักกับบาลส่วนไอพีกับกราฟิกมาเปล่าอีกไหมเลยยกเทปกับจะโน้ตว่าวันนั้นกราฟิกในนั้นเลยสู้กับวันนั้นเราพิมพ์มันส่วนกราฟิกยกเทปก่อนนะบ่ไอ้สามาจะโน้ตไอ้สามาส่วนจะโน้ตดีกราฟิกมาเปล่าได้เท่าไหร่เราจี้อะเราจะโน้ตดีปุ๊บชอบทำไมถึงจี้อะลงมาปุ๊บจีโรมาเต็มบ่เนาะในเรื่องผิวผิวใบอันนี้ที่ได้บ่เนาะจำบ่ที่เอซ่าก็เอซ่าจะมีกองสับบาลีสุดที่มาเนี่ยจะมุทุกที่เลี้ยงสับเอซ่าจะพิซซี่ปอร์ได้บ่เนาะพิซซี่ปอร์ได้พิซซี่ซีเรียตได้เลี้ยงผิวอะไรเลยได้บ่เนาะอะไรบ่ที่ก็กองนี่สุดละอะไรแบบนี้ช้าไปก็เราจะต้องพูดได้ยากสุดนะเอซ่าเนี่ยเราที่คุณภาพมากองบ่เนาะทำให้เจ้าสั้นๆตรงนั้นเราที่เอซ่าเราจะทราบอีกตัวถ้าเป็นแม่นอกไปจะเราลีโนโวต้องพูดเลยที่ออสเวย์จะต้องพูดเลยนอกพี่เราที่เอพีเดย์เอพีเดย์มาจะเรานอกไปอะไรเอพีเนี่ยเดย์จะจะเราอัดเต็มเอาไม่เข้าจะไอสักแค่ไหนจะเราเอาไปเราที่ดับเบิ้ลยี่เดียวเราดับเบิ้ลยี่จะเราตรงนั้นก็ตัวลีโอเอาไปเนาะก้อนในดูก้อนในเทมาปาร์เอาไปเนาะที่อัดเต็มส่วนเราดับปูวิโออัศนีเอาไปเนาะตัวยาที่ยกเทปกว่าเลยที่ที่ขนาดมุอาร์ที่สเวย์ตัวต่างเอาไปเนาะตัวเลือกตัวอะไรมั้งร้านไหนเลยโลโลไหนเลยตัวเอาไปเลยปูด้านในใบตัวเนี้ยขนาดนั้นนอกไปเลยตัวยูตันวันนอติเอซ่าส่วนใหญ่จะรู้ตะขาช่วยมีตะขาเจ็บส่วนใหญ่ตัวทำยังไงนะตัดชอบเปลี่ยนเลยแต่ไอพีจาร์อะไรมั้งอะไรมั้งเปียกเกย์ได้บ่เนาะเปียกวิโรจน์เปียกที่มีสุดเลยตัวต่างเปลี่ยนวิโรจน์สีลูกวันนอติอะไรมั้งจังนอกไปจะต้องย้อนอะไรที่เดรียมยาร์บ่เนาะเดรียมยาร์ไอพีเดรียมยาร์เนาะปกติออสูลีโนโวดีกว่าเนาะอะไรนี่จนเราดีนอกทัวร์ดีนอกคู่เนี่ยดีนั่นเท่านั้นสันนี่นั่นสัตว์ตัวมาจนเราเนาะจนเราจีเลยว่าคู่เนี่ยอยู่ทาร่ากับดีเดนเนี่ยไอพีดีดีลีโนโวดีกว่าเนาะคู่ส่วนนอกทัวร์ฮาส่วนพวกพี่ก็จะพี่ก็ส่วนดีไซน์ป้ายว่าอุตสาหกรรมอะไรบ้างเนาะเรามาดีมอดตัวดีเดฟเลียช่วยจานข้างพอบ้างเนาะบางปะปาลีบ้างเนาะที่ก็เลยดีไอพีจะไปใส่อะไรบ้างเนาะเอาอย่างยี่น่าระบบปีตัวใหญ่บริยาไซอะไรอย่างไม่เลยเอสไอจ้าเราอะไรหมดเต็มตัวใหญ่ที่บริบริยาตัวใหญ่ที่ดีไซน์ที่เต็มอยู่สวยงามมีชื่อไอพีเนี่ยเดี๋ยวจ้าเราจะชี้อย่างนั้นเราไปที่ไอพีก็ต่อขึ้นแล้วเนี่ยไอพีตะปาลีบ่เนาะก็ต่อเรียกกองมาเลยแล้วไปดูดีโนโวดีบ่เนาะแล้วจะนอนเราที่เราอัตติไอพีพี่บอกเนาะจังหวะที่ดับเบิ้ลยี่พี่ต้องไม่สนใจเนาะจังหวะที่ว่าบอกเนาะไอพีต้องมาหูเทแท้จังหวะอะไรหมดต้องนึกจริงๆบอกเนาะว่าจะเล่าสุดแล้วจังหวะที่ดาต้องพูดเนี่ยที่ยูซ่าแท้กามาที่ตัวใหญ่ที่แบรนด์แท้กามาจังหวะว่าบอกเนาะพยายามก้าวหน้าสุดแล้วจังหวะกูว่าลาบิโอทำยาวอีกปีละพี่ป่าเลยบอกเนาะจังหวะจังหวะที่อันนี้ต้องที่เทเนี่ยไอพีที่พูดว่าแบรนด์ชิต้องมาหูจังหวะที่แบรนด์ฟุกิเล่าสุดแล้วจังหวะตัวเดียวว่าบอกเนาะเส้นตีแล้วบอกအကြောင်းဒါပေမဲ့ဒီအရင်လက်ဟောင်းဒီ AP နဲ့တဲကြတော့ကျွန်တော်ဒီပေါ့ဗောနော်အားရပါရောတိတ်ပြီးတော့အလောက်ကြီးမခံဘူးနော်ဒါပေမဲ့ကျွန်တော်ကြတော့အဓိကတော့ဘက်တီးရကျွန်တော်အဓိကမထားဘူးနော်အဓိကသူ့ရဲ့ဒီ CPU RD ဒီသူ့ရဲ့ဒီရုပ်ထွက်ဒီ graphic ဒီ color အပိုင်းကျွန်တော်ကအဓိကအဲ့လိုမျိုးကြည့်ပြီးတော့ကျွန်တော်ယူတာဖြစ်ပါတယ်အကြောင်းကျွန်တော်ပေါ့ဗောနော်ကျွန်တော်တို့ဒီ second ထဲကသုံးမယ်ဆိုရင်လည်းကျွန်တော်တို့ဒဲနဲ့ AP ကိုပို့ပြီးတော့ရွေးချယ်တင်တာပေါ့နော်အဲကြောင့်မို့ကျွန်တော်တို့ဒီ body ဒီဘယ်လိုပြောမလဲဆိုတော့ကျွန်တော်တို့ဒီလူငယ်ဆိုရင်တော့ပေါ့နော်ဒီအလားကြိုက်တဲ့ဆိုရင်တော့ဒါပေါ့ပေါ့နော်အလားကိုဒီပပလေးဆိုရင်ကျွန်တော်တို့ပေါ့ပေါ့နော်ဒါဆိုရင်တော့ဟိုနည်းနည်း body ဘိုင်းအတန့်ကိုအလားကိုကြည့်မယ်ဆိုရင်တော့အထဲရဒီ system တွေကတိတ်ပြီးတော့ပေါ့အဆင်ပြေပေါ့နော်ဒါပေမဲ့ကိုကဈေးနိုင်ရဆိုရင်တော့ဈေးသုံးနိုင်ရဆိုရင်တော့ကောင်းပါတယ်နော်ဈေးသုံးနိုင်ရဆိုရင်တော့ကောင်းကောင်းလေးနဲ့ပပလေးနဲ့ဟို quality ကောင်းကောင်းလေးပေါ့နော်တချို့ကြတော့ CY လုံးမဲ့သူအလုံးလုံးမဲ့သူကြီးကြတော့ကျွန်တော်တို့ဘာပေါ့နော်တပည့်ရေးသူမဟုတ်ကျွန်တော်တို့ဒီအစ်စ်ဝယ်မယ်ဆိုရင်ကျွန်တော်တို့ဒီ body bind ကိုကျွန်တော်အဓိကမကြဘူးနော်ကျွန်တော်တို့ဒီအဓိကကြတာကျွန်တော်ဒီ grand fit တွေကျွန်တော်တို့ဒီ benefit ပါလေကျွန်တော် grand ရေး benefit ပါလေနောက်ပြီးတော့ကျွန်တော် CPU i ဘယ်လောက်လဲပေါ့နော်ပြီးကျွန်တော်တို့ဒီ grand fit တွေဘယ်လောက်ပါလို့ပေါ့နောက်ပိုင်းကျွန်တော်တို့ဒီမှာဒီ intel ပါလာကြတာပြီးတော့ကျွန်တော်ဒီRaiser လည်းကျွန်တော်ပြောပါမယ် Raiser ဒီ AMD ပေါ့နော်နောက်ပိုင်း AMD ကတော်တော်လေးကောင်းပါနော်
အမှ Intel နဲ့ AMD နဲ့အာအာဘာမလို့ဒီ Intel နဲ့ AMD နဲ့ဒီဒီအားနည်းချက်အတက်ချက်ကပါလဲဆိုရင်ဒီ Intel မှာဆိုရင် Intel ဆိုရင်တော်တော်မတော့သူကအာသူရဲ့ CPU ရဲ့ဒီ graphic ကသူတိုက်ပြီးတော့တလောက်ထိပေါ့နော် support မပေးပေါ့နော်အာဒါပေမဲ့သူကအာ AMD ကAMD Ryzen ခုနောက်ထပ်တဲ့ဟာတွေကသူကအာ graphic ကိုသူကတော်တော်လေးကိုသူကဥစားပေးရတာပေါ့နော်ဒီဂိမ်းသမားတွေအကြိုက်ပေါ့နော်အာတော်တော်ကျွန်တော်ဒီ graphic မပါတော့မှအာရုပ် track quality ကတော်တော်လေးကိုတော်တော်လေးကိုပေါ့နော်အဆင်ပြေတော့ပေါ့ဒါပေမဲ့လည်းကြည့်မယ်ဆိုရင်တော့ကျွန်တော်တို့ကပေါ့နော်ချို့တွေကဒီပေါ့နော်အာ laptop အရန်ပူလာပါချို့တွေကပြောကြတာပေါ့နော်အဲ့ခါမှကျွန်တော်ပြောချင်တာကဒီ Intel ရဲ့အလောက်ကြီးမပူပေါ့နော်အာအဲ့ခါမှဒီ AMD နော် AMD အများစုကတော့တော်လေးကိုပူတာများတော့ဒါပေမဲ့လည်း तू ကသူ့ရဲ့ပုံစံဘယ်လိုဆိုအမြဲပူတာမဟုတ်ဘူးနော် तू ကခဏလေးပူသွားတယ်အာပူသွားပြီးတော့ तू လှုပ်လှုပ်ပြီးပါရင်ခဏသူ့ရဲ့ပန်ကာလေးကို तू အေးသွားလိုက် तू ဟောပါဘောနော်ပူလိုက်အေးလိုက်ပါတော့ဟိုအမြဲတမ်းပူသွားတော့မဟုတ်ဘူးနော်အဲ့လိုမျိုး तू Intel ကြတော့ तू အဲ့လိုမဟုတ်တော့ Intel ကြတော့တဖြည်းဖြည်းချင်းပူလာတာပါတော့အဲ့လိုမျိုးကြောက်ကြည့်ဒီကျွန်တော်တို့ဒီ AMD တောက်တဲ့ဆက်တွေတကယ်လို့ဟောပါတော့အဲ့လိုမျိုးအာဖြစ်လာပြီဆိုရင်အဲ့ရန်ပူလာဆိုရင်တော့တိတ်ပြီးတော့အာမဆိုးဘာပေါ့နော်မဆိုးရင်လည်းပေါ့နော်ကျွန်တော်တို့ဘာပေါ့တဖြည်းဖြည်းသူပြန်ပြီးတော့အာပြန်ပြီးတော့အေးလာတော့ပေါ့နော်သူ့ရဲ့ဒီပန်ကာတွေကဒီနောက်ထပ်ဆိုရင်သူ့ရဲ့ပန်ကာတွေကတော့အော်တိုစနစ်လာတာပေါ့နော်သူကအာအေးဝိုင်းသူကသူ့ရဲ့ပန်ကာကရက်သွားတယ်နောက်ပြီးတော့ပူလာရင်အော်တိုသူ့ကိုထပ်ပြီးလဲတာပေါ့နော်သူကအော်တိုစနစ်နေတာဒါဆိုကျွန်တော်တို့ဘာပေါ့နော်အများကြီးလည်းကျွန်တော်တို့ဒီဆက်ကိုကျွန်တော်တို့ပြောဆိုတော့ကျွန်တော်တို့ဒီဆွဲအားရတယ်သူကဘာပေါ့နော်အရန်ထွက်တာွားရမနော်ဒီမလိုအပ်ပနဲ့ဒီ24နာရီလဲမယ်ဆိုရင်ဒါဘယ်လိုအားကိုမြင်ပါဘောနော်ပို့ပြီးတော့မြန်ဆန်တာပေါ့ဒီဒါဆိုရင်တော့အခုပါဘောနော်ဒါကကျွန်တော်ပြောမယ်ဆိုရင်တော့အကြောင်းအရာတော့အခြေပေါ့နော်အဲအကြောင်းမို့ဒီအခုဒီ brand name မှာဒီနည်းနည်းလေးအကောင်းအောင်ဆိုကျွန်တော်ပြောချင်တာဒီ AP နဲ့ဒီ Dell ပေါ့နော်ဒါကျွန်တော်သုံးမှုတဲ့အထဲမှာကျွန်တော်ဒါကောင်းလဲဆိုတဲ့အရာလေးကျွန်တော်လာပြီးတော့ဒါမျှဝေပေးတာဖြစ်ပါတယ်เนาะဒါဆိုရင်အားလုံးပဲเนาะနောက်ပြီးဖိုင်မှာကျွန်တော်ပြင်ပြီးတော့ကြည့်ကြမယ်